Tama yazwe. Tudi yazwe. Kanyi nesati enge tika ni leo pa yao. Tawe epeshi neche. Tone pida ma sa kambare. Tone sa kambare. Ele piyabe ki omiri tawe ka kuro balu sa kambare. Chino? Sa kambare. Achao yinshi. Tiri sensi sa shara. Achao yinshi. Sire zeta da. Ye jira chow yin shi, mong nang day da chow yin shi, ngan lin lo da chow yin shi, ala ka hapshi da da kumam shi. Shou lu ga, palo khe lu leso, tou ne sa kong ba la, eri ki ba hong liu, ta de pi. Dekero shou lu ga kao na lo da, ho lu riya san da ma ni bi lo, deke niya gao ma ni lo, shou lu ga so yin ne, eri lu de ga. Tane jai yin, ngaro lu miyo de go, doka be yin, doka su bi lo, tuwa akau ne se ne dwe bi, eri lu de go tuwa. ตับเนี่ยไอ้หลูนี่ไตไข่ตับแม้ยอชูเนี่ยอภเฝดเนี่ยสะบี้บูฮ้องเนี่ยมุกโตดาโกจี้พี่တော့ปะเด็นยินปิ้วเกเรมิ้นน่ะก็ไม่ตับเอริกรีสกาเนี่ยป้องยาฉีจาพี่ดิสะบี้บูฮ้องเนี่ยมุกอโตชิมาเปียวเกเรสกาตะคงอ่ะเนี่ยป้องยาฉีจาพี่พยาธิกิไม่มีพยามาไม่ยอชูเนี่ยอป้องบาเนี่ยสะบี้บูฮ้องเนี่ย မုတ်အတိုးရှိမှာပြောခဲ့တဲ့စကားတခုတော့မမေ့ဘူးဆိုရင်လက်ဝါးကားတိုင်းမှာတွန်းခဲ့တဲ့ခရစ်တော်ရဲ့အသွေးတော်စပြည့်ရဲ့တင့်နဲ့ချိုးပဲတဲ့ကိုခန္ဓာဖျားသခင်ရဲ့ချိုးပဲတဲ့ခန္ဓာကိုဘယ်တော့မှဖျားကမမေ့ဘူးမင်းတို့ကောင်းချီးပေးမယ်ဆိုတဲ့စကားမမေ့ဘူးမင်းတို့ကိုကြမ်းမာစီမယ်စကားမမေ့ဘူးမင်းတို့ကိုကဲတင်မယ်ဆိုတဲ့စကားမမေ့ဘူးမင်းတို့ကိုအသက်နဲ့ပြည့်စုံမကအထူးသ
အဘယ်တော့စားရမလဲဆိုတာမစိုးရိမ်နေဆိုတာဘုရားမမေးအဘယ်တော့ဝေးရမယ်မစိုးရိမ်နေဆိုတဲ့စကားဘုရားမမေးစပီဘူးဟောင်းနေစုပ်ကွေးနေတဲ့စပီရင်နဲ့တိုးနေတဲ့မုတ်ရှိမှပြောတဲ့ယောရှုရဲ့စကားကိုတောင်းဘုရားတည်စေတယ်ဆိုရင်မှတ်ထားတုံးငယ်တဲ့ခရစ်တော်အသွေးတော်နဲ့ချိုးပဲ့တဲ့ခရစ်တော်ရဲ့ခန္ဓာကိုယ်အဖြစ်ပြုခဲ့တဲ့ပဋိညာဘတော်မှာဘုရားမမေးအစာခေါင်းပိုင်းလည်းဘုရားမမေးဒုက္ခရောက်လည်းဘုရားမမေးခပြက်ရင်လည်းဘုရားမမေးကဘာပြက်ရင်လည်းဘုရားမမေးဘုရားကတိတည်တယ်ပြောပါဘုရားကတိတည်တယ်ဟာလေလုယာအဲ့လိုတော့ထီလို့မရအဲ့ဒီဂီးပေါင်းလို့တော့ထီလို့မရထီတာနဲ့တိုင်းပြီးတခုလုံးတော့အစာခေါင်းပိုင်းTing, Ting, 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 Ting,ဟာဝေကခေါ်ပြီးမေးရတယ်မင်းတို့ငါဘာလုပ်ပေးရမလဲမင်းတို့ကြေနပ်အောင်ဘာလုပ်ပေးရမလဲအဲ့လိုတောင်းဆိုပြီးသူတို့တောင်းဆိုတဲ့ဟာကိုလုပ်ပေးမှပဲအစာခေါင်းပါတာလွတ်တယ်အဲ့ဒါမလုပ်မချင်း10နှစ်ဆိုလဲစာခေါင်းပါမယ်နှစ်20ဆိုလဲစာခေါင်းပါမယ်ကြည့်နော်စပြည့်ဘူးနဲ့မို့အတိုးရှိမှပြောခဲ့တဲ့စကားဂတိပေးခဲ့တဲ့စကားတော့ဖျားဟာဂယုဆိုင်ရင်ဒီနေ့ကျွန်တော်ပြောပို့ဆက်အလောဘမဟုတ်သေးဘူးဓမ္မတကြံဒီတမန်တော်ဝိတုခန်းကြီးရှိရောက်လာတဲ့အခါမှာအလောမမိမယ်အီသီယိုးပီးယားအမကြီးဗိမာန်တော်မှာလာကိုးကွယ်ပြီးပြန်တဲ့အခါမှာကျန်းစာဖတ်ပြီးပြန်တယ်အဲ့အီသီယိုးပီးယားအမကြီးကိုဖိလိပုကိုလွတ်ပြီးတော့တရားတော်ခေါ်ခိုင်းတယ်ဝိညာဉ်တော်ကသူ့ကိုခါလိုက်တော့အဲ့ဒီအီသီယိုးပီးယားအမကြီးကဘသူလို့ထင်လဲအဲ့ဒါဂီဘောင်အခုအီသီယိုးပီးယားမှာအဲ့ဒီဂီဘောင်တွေကသူတို့ကိုသူတို့ဘယ်လိုခေါ်လဲဆိုတော့ Little Israel လို့ခေါ်တယ် Bitter Israel လို့ခေါ်သူတို့က Israel လူမျိုးလို့သူတို့ကတကယ်သူတို့ကတကယ်တော့ Israel လူမျိုးမဟုတ်ဂီဘောင်လူမျိုးတွေတကယ်လူမဲတွေဒါပေမဲ့သူတို့က Israel ယဉ်ကျေးမှုတိုင်း Israel လူမျိုးထုံးစံတိုင်း Israel ရဲ့ကိုးကွယ်မှုတိုင်းအခုတည်းအီသီယိုးပီးယားမှာရှိတယ်ကြည့်
ယောရှုနဲ့အဖွဲ့ကဇပြည့်ရဘူးဟောင်းနဲ့မုတ်အတိုးရဲ့အရှိမပြောတဲ့စကားဟာဒါဝိဒ်ခင်မှာလဲဖခင်ကဂရုစိုက်တယ်ဝိညာဉ်တော်သွန်းလောင်းနဲ့တမန်တော်ခင်မှာလဲအဲ့ဒီဂီးပေါင်းလူတွေဖခင်မချမ်းသာခဲ့ဝိညာဉ်တော်ကကယ်တင်ရဖို့လမ်းပြတယ်ဝိညာဉ်တော်ကဖိလစ်ပုနဲ့တွေ့ဖို့လမ်းပြတယ်ဟာလေလုယာဘယ်တော့မှဖခင်မချမ်းခဲ့ဘူးကောင်းချီးရဖို့တင့်ကိုဖခင်မချမ်းခဲ့ဘူးဂီးပေါင်းလူတွေလိုစာငတ်တဲ့စိတ်ပဲရှိအိမ်မက်တွေကိုရကျင်တဲ့စိတ်ပဲရှိပြင်းပြတဲ့စိတ်ပဲရှိဖျားလူတွေနဲ့ပဋိညာဉ်ပြုတ်ကျင်တဲ့စိတ်ပဲရှိဖျားကတင့်သားစင်မြစ်တဲ့ကိုမမေ့ဘူးနှစ်ပေါင်းဘလောက်ကြာကြာမမေ့ဘူးခစ်တဲ့ဘလောက်ပြောင်းမမေ့ဘူးကောင်းချီးပေးဖို့တင့်မရမကလာရှာနေမယ်ကောင်းချီးပေးဖို့ဖျားသခင်ကမရမကလူလွတ်နိုင်မယ်အီသီယိုးပီးယားမှာကပြိမ့်မတော်တော်ကြီးပြန်မယ်မှသူတို့ပြင်းပြတဲ့ဆန္ဒကြီးပုံလေးဆန္ဒကိုချီးစမ်းရထလုံးပေါ်မှာချမ်းစာဖတ်တယ်ကီးပေါင်းလူတွေဆန္ဒအိမ်မက်တွေကိုလိုချင်သေးတယ်နိုးထားမှုကိုလိုချင်သေးတယ်ဖျားသခင်အသုံးပြုမှုကိုလိုချင်သေးတယ်အသက်ရှင်ဖို့ဘာမဆိုလုပ်ဖို့ဆန္ဒရှိတယ်အဲ့တော့အဲ့ဒီကီးပေါင်းလူဒုတိယတစ်ယောက်ယာကုပ်ကျောယာကုပ်ကစဉ်းစားကြည့်လေလူလိန်ကြီးဟာအဖေတော်မကောင်းကြီးရဖို့လိန်တာအဲ့လိုထင်စရာရှိတယ်ဒါပေမဲ့ဖျားသခင်ကအဲ့ဒီလုံရက်ကိုအရှင်ကိုမကြည့်ဘူးဖျားကနှလုံးသားကိုချစ်တယ်။ကြမမွေးခင်ကပြောတယ်ငါယာကုတ်ကိုချစ်တယ်။ဘာလို့ချစ်တာလဲ။ယာကုတ်ကဖျားနဲ့ပတ်သက်တဲ့အရာရဖို့ဘာမှမဆိုလို့ပို့ဆုံးမဲ့တာပြီးတာ။ဖျားနဲ့ပတ်သက်တဲ့အရာရဖို့တော့သူ့မှာပြင်းပြတဲ့ဆန္ဒရှိပြီးတာ။အေးတော့လို့မဟုတ်ဘူး။ကြောက်ဖျားတကယ်ယာကုတ်ကိုချစ်တယ်ဆိုတာ။အနားလည်းမလို့လို့စေချင်။ခိုင်ကျွန်တော်တို့ကလေအယံဖြောက်မှတ်တယ်လို့လို့အယံမဲနော်ဟိုတခါအာအဲ့ဒါတော့ illegal ဒါတော့နော်တရားမဝင်အယံတရားဝင်တာတွေစဉ်းစားပြီးကောင်းကြီးတော်တယ်အများကြီးရှိတယ်။ငါဖျားနဲ့ပတ်သက်ပြီးတော့ငါပြင်းပြတဲ့ဆန္ဒရှိတယ်။ငါမရမချင်းကောင်းကြီးမရမချင်းမလွတ်ဘူးဆိုရင်ယာကုပ်လိုပြင်းပြတဲ့ဆန္ဒရှိဖို့လို့။အဲ့လိုလူတွေမှားခဲ့ရင်တော့မှဖျားသခင်ကပြန်တည့်ပေးတယ်။အဲ့လိုလူတွေတခါတလေလုံရမားရင်တော့ဖခင်ကတဲ့ပေးတယ်။အမြင်မားရင်တော့တဲ့ပေးတယ်။အပြောဆိုမားရင်တော့ဖခင်တဲ့ပေးတယ်။နောက်တတိယလူ။အဲ့ဒါယေရှုပြတဲ့ဥပမာဖတ်ကြည့်အောင်။လူကခန်းကြီး16မှာ။အငယ်၈ကိုဖတ်ပြပါ။မတရားတော်ထူပန်းသောသူတို့လိမ္မာစွာပြုတ်ဒီကိုသခင်သည်ချီးမွမ်းလေ၏။အကြောင်းမူကားလောကီသားတို့သည်မိမိတို့အမှုကိုဆောင်ရွက်ရာတွင်အလင်းတို့ရောက်တော်သူတို့ထက်သာ၍လိမ္မာကြ၏။ယေရှုပြတဲ့ဥပမာမတရားတဲ့ဘန္နာဆိုချီးမွမ်းနေတယ်။စည်ရင်းနေပြင်းပြတာ။အမလီကျွန်တော်တို့ကစည်ရင်းနေပြင်းပြအလုပ်ထုတ်ပြမှာ။နော်ယောခိုင်းမှာတရားစွဲမှာအခုကစည်ရင်းနေပြင်းပြတဲ့ဘန္နာဆိုတခင်ကချီးမွမ်းနေ။အဲ့မှာဘာလို့ချီးမွမ်းလဲဆိုအငယ်ရှင်းမှာဖြစ်ရတာတဲ့။လောကသားတွေဟာတဲ့မိမိအမှုကိုစောင့်ရရတယ်အလင်းတို့ရောက်တော့သူတို့ထက်တာ၍လိမ်ပါတယ်တဲ့။အနာကကိုစဉ်းစားတတ်တာငါဒီအလုပ်ပြုတ်ရင်စားစရာနေစရာမရှိဘူးတချို့ငါဒီအလုပ်ပြုတ်ရင်လက်ခံအောင်ငါဘလို့လုပ်မလဲဆိုတဲ့အနာကကိုပြင်ဆင်တဲ့ idea ရှိလို့ချီးမွမ်းတာငွေစရင်ပြင်လို့ချီးမွမ်းတာမဟုတ်ဘူးအနာကအတွက်ကြိုတင်စဉ်းစားတတ်တဲ့ဟာရှိလို့တခင်ကချီးမွမ်းတာအဲ့ဒါကိုမှားယွင်းတဲ့အယူနဲ့ယူတယ်ဆိုရင်တော့ငါတို့လည်းငွေစင်းနေအကုန်ပြင်ပြမယ်ဖြစ်သွားမှာလိန်လို့ရတယ်ကောက်လို့ရတယ်ခရိယံတက်တာဆိုတာအကုန်လုံးဟလာနော် twist လုပ်လို့ရတယ်အဲ့လိုပြောချင်တာမဟုတ်ဘူးအနာဂတ်ကိုစဉ်းစားတတ်တာချက်သီးကျွန်တော်ပြောပြမယ်ညီမလို့ပါတယ်ကျွန်တော်လည်းအနာဂတ်ကိုဒီနေ့ပြင်ဆင်ဖို့လုပ်တယ်ဒီနေ့ကမှငါဘယ်နေမှာမတည့်ရမလဲဆိုဒီနေ့ပြင်ဆင်ဖို့လုပ်တယ်နောက်6လမှာငါဘယ်မှာမတည့်ရမလဲဆိုဒီနေ့ပြင်ဆင်ဖို့လုပ်တယ်အဲ့ဒီနေရာကိုပြင်ဆင်ဖို့အကောင်းဆုံးကဘာလဲဖျက်ခင်ပြီးတဲ့အိမ်ပဲ